नमो दादा भगवादो अरहादो नमः दा बुद्धदा नमो दादा भगवादो अरहादो नमः दा बुद्धदा नमो दादा भगवादो अरहादो नमः दा बुद्धदा အဲ့တော့ဦးဇင်းတို့အပြည့်ဘောသမန်ရဲ့တိကျတိဘောဖြစ်ဖို့ရောက်ပြီပေါ့နော်အဲ့တော့ဥပါဒံကရံသောအပြည့်ဘောသမန်တည်တဲ့အပြည့်ဘောသမန်တည်မြို့ဒရဲ့အနည်းဖြစ်သောစကားဒရန်နှင့်အဲ့တော့စကားမြို့ဒရဲ့အနည်းဖြစ်သောစကားဒရန်နှင့်မြို့ဒရဤမြို့ဒရဤမြို့ဒရဤမြို့ဒရတ်ဤအနည်းဖြစ်သောစကားဒရတ်နှင့်အဲ့တော့မြို့ဒရတ်သည်သမိပီစကားဒရတ်သည်သမိပသမိပပေါ့အဲ့လိုမျိုးဒါအစချင်းရသမိပီသမိပတန်ပံပေါ့သမိပတန်ပံပေါ့နော်မြို့ဒရတ်ဤအနည်းဖြစ်သောစကားဒရတ်နှင့်အဲ့တော့မြို့ဒရတ်ဤအနည်းဒရတ်အနည်းဖြစ်သောစကားဒရတ်နှင့်သမိပီသမိပဖြစ်ဖြစ်ဆက်ချင်းသည်တန်ပံနတကတ်မြည်ပေါ့အဲ့တော့တန်ပံနလမ်းပံမြည်ဤလို့ပြောတာပဲပေါ့နော်သမိပီသမိနဂရနဲ့ဥပနဲ့ကိုနဂရနဲ့ဥပနဲ့ကိုသမိပီသမိပဖြစ်ဖြစ်ဆက်အပ်သောလမ်းပံလို့ပြောတာပေါ့အဖြစ်ဖြစ်ဆက်ချင်းသည်တမ္မနတကတ်မြည်ဤတဲ့တမ္မနတကတ်မြည်ဤတဲ့နဂရသတ္တာတိဥပနဂရံဟုတမန်ပြည့်လက်တော်တဲ့ထိုတမ္မနတကတ်အ내ကိုသာယူ၍အဲ့တော့တမ္မနတကတ်ဆိုတော့အ내ကိုယူ၍ဆိုတော့အဲ့ဒီစัจချင်းဆိုတဲ့အ내ကိုယူပြီးတော့မိမိသည်ဟောအပ်သောမြုဒ္ဒရာတိဟုသောအ내ကိုဆွံ၍ဥပဒရာသည်ဟောအပ်သောအနိဖြစ်သောစကားဒရတိဟုသောအ내ကိုဟောသည်ဖြစ်၍မြို့ယနိဖြစ်သောစကားဒရတိဟုသောတခုတိသောအ내ရှိခြင်းကြောင့်လေဥပနာကရံဟုသောအပြိုက်ဘောသမန်သည်ဧကတိဘောဖြစ်၏တဲ့ကဲဓမ္မိုက်တော်နည်းနဲ့ဖတ်လိုက်ပါဦးဓမ္မပြန်ဆရာကြီးဘောနှင့်ဧကတိဘောဥပနဂရဟူသောအပြာယိဘောတတ္တိမြို့ဒရဤအနည်းဖြစ်သောသကန်းဒရနှင့်သမီပီသမီပဖြစ်ဖြင့်ဆက်ချင်းသည်တမန္တတကမြည်ဤနဂရတတ္တိဥပနဂရဟူတမန်ပြီးလက်သောထိုတမန္တတကအ내ကိုသာယူ၍မိမိသည်ဟောအပ်သောကြောင့်မြို့ဒရကြီးဟူသောအ내ကိုဆွံ့၍ဥပဒတာသည်ဟောအပ်သောအနည်းဖြစ်သောသကားဒရတိဟုသောအ내ကိုဟောသည်ဖြစ်၍မြို့ဤအနည်းဖြစ်သောသကားဒရတိဟုသောတခုတည်းသောအ내ရှိခြင်းကြောင့်ဥပနဂရံဟုသောအပြာယိဘောသမတ်သည်ဧကတိဘောဖြစ်၏ဧကတိဘောဖြစ်အဲ့တော့သူကတော့ဒီနဂရနဲ့ဥပကိုမှန်ပန်လို့ပြောမြို့ဤအနည်းဖြစ်သောစကားထရဆိုတော့အဲ့ဒီသံပံလို့ပြောတဲ့အခါမှာဘလို့ဆက်တာလဲဆိုလို့ရှင်ဘလို့ဆက်တာလဲဆိုလို့ရှင်နာဂရကသမိပီနာဂရကသမိပီစကားဒရကအနည်းဖြစ်တဲ့စကားဒရကသမိပပေါ့နော်အဲ့တော့ဒါမြို့ဒရဤဆိုတာဒါနာဂရပြောရပဲအနည်းဖြစ်သောစကားဒရဆိုတော့ဥပပြောရပဲအဲ့တော့အဲ့ဒါဒီမြို့ဒရဒီသမိပီသမီးပီစကားတရသည်သမီးပါအဲ့တော့သမီးပီသမမဖြစ်ဖြစ်ဆက်ချင်းတန်ပံမြည်ဤပေါ့အဲ့ဒါကိုဒီရဟာနည်းနည်းအရှုပ်နေတယ်အဲ့လိုမျိုးတန်ပံဆက်လိုက်တဲ့အတွက်ကြောင့်တန်ပံဆက်လိုက်တဲ့အတွက်ကြောင့်နဂရတတာမြို့ကမဟောတော့ဘူးဘလို့ဖြစ်လို့မြို့ကမဟောရလဲဆိုလို့ချင်းအဲ့ဒီအစကဆက်ထားတဲ့တန်ပံကိုအကြောင်းပြုပြီးတော့မြို့တရကိုမဟောဘဲနဲ့သူ့ရဲ့အရာကနဂရတတာအရာစကားတရကိုရသွားနဂရအရာကလည်းနဂရအရာကလည်းစကားကိုရတယ်။ဘာကြောင့်စကားကိုရရလဲဆိုလို့ရှင်။အဲ့ဒီနဂရနဲ့ဥပကိုသမိပီသမိပဖြစ်ဖြစ်ဆက်ချင်းဆိုတဲ့တမ္မန္တတကတ်မှုလို့နဂရဟာစကားတရက်ကိုရသွား။အဲ့ဒါဆိုလို့ရှင်နဂရရဲ့အရာကလည်းစကားတရက်ဥပအရာကလည်းဒါဆိုလို့ရှင်စကားဥပအရာလည်းစကားတရက်ဆိုလို့ရှင်ဒီတရနှစ်ခုစလုံးရဲ့ဟောနဲ့ကစကားဒီဟူသောတခုတည်းမှာပဲဖြစ်သွားတဲ့အတွက်ကြောင့်ဧကတိဘောလို့ဧကတိဘောလို့ပြောတာပေါ့နော်အဲ့တော့ဧကတိဘောကသဘောကကြတော့သမန်ဆန်တယ်ဆိုလို့ရှိရင်အနည်းဆုံးနှစ်ပုတ်ရှိတယ်အဲ့ဒီနှစ်ပုတ်စလုံးရဲ့ဟောနဲ့ကတူနေတယ်လို့ပြောတာပါပဲတူနေတယ်လို့ပြောတာပေါ့အဲ့တော့တူချင်းကိုပဲဘလို့တူတာလဲဆိုတော့သမန်တစ်ခုနဲ့တစ်ခုမတူတဲ့အတွက်ကြောင့်ဒီဧကတိဘောတွေကိုပြထားတာပေါ့နော်
အဲ့တော့နဂရကဘုံမှန်မြို့ကိုဟောတယ်ဒါပေမဲ့ဒီနေရာမှာမြို့ကိုမဟောမနဲ့စကားရတာဘာကြောင့်လဲဆိုပြီးရင်အဲ့ဒီနဂရနဲ့ဥပကိုစက်ထားတဲ့သံပံကြောင့်မို့လို့အဲ့ဒီသံပံကိုအကြောင်းပြုပြီးတော့နဂရကမြို့နဲ့ကိုမဟောဘဲနဲ့ဒီမှာစကားနဲ့ကိုဟောသွားတယ်ဥပကတော့အနိဘာနိဆိုလို့ရှိရင်အနိဖြစ်သောစကားတရဒါဆိုလို့ရှိရင်လည်းသူကတော့စကားပဲအဲ့တော့နှစ်ခုစလုံးရဲ့အ내ဟာဒါဆိုလို့ရှိရင်ဥပနာနဂရန်ဆိုတဲ့အ내အပြည့်ဘောသမန်ဟာစကားတရဆိုတဲ့တခုဒီအ내ရှိတဲ့အတွက်ကြောင့်ဧကတိဘောဖြစ်သွားပါတယ်တဲ့ကဲတမိုင်းတို့နဲ့ဒါဆိုရင်အပြည့်ဘောရဲ့ဧကတိဘောဖြစ်ဖို့ပဲပြန်ဆိုပါဦးသမားပြအပြာဤဘောနှင့်ဧကတိဘောဥပနဂရံဟူသောအပြာဤဘောတမတ်သည်မြို့ဒရဤအနည်းဖြစ်သောစကားဒရနှင့်တမီပီတမီအဖြစ်ဖြင့်ဆက်ချင်းသည်တမန္တတကံဒီဤနဂရတတာသည်ဥပနဂရံဟူတမတ်ပြီးလက်သောထိုတမန္တတကံအနေကိုသာယူ၏မိမိသည်ဟောအပ်သောကြောင့်မြို့ဒရသည်ဟူသောအနေကိုစွန့်၍ဥပဒါသည်ဟောအပ်သောအနည်းဖြစ်သောစကားဒရသည်ဟူသောအနေကိုဟောသည်ဖြစ်၍မြို့ဤအနည်းဖြစ်သောစကားဒရသည်ဟူသောတခုဒီသောအနေရှိခြင်းကြောင့်ဥပနဂရံဟူသောအပြာဤဘောသမတ်သည်ဧကတိဘောဖြစ်၏ပါဗျာအဲ့တော့ဒါဆိုလို့ရှိရင်ဥပနဂရဧကတိဘောဖြစ်ဖို့ကိုဓမ္မတော်မြင့်နားလည်ပြီလားဓမ္မနားလည်ပါပြီကအဓိကတော့နဂရကမြို့ကိုမဟောဘဲနဲ့မြို့ကိုမရဘဲနဲ့စကားကိုရောက်ောက်တယ်ဘာကြောင့်စကားကိုရောက်ောက်တာလဲဆိုတော့သမီးပြီးသမီးမနဲ့စချင်းဆိုတဲ့သံပန္ဒသက္ကကိုအကြောင်းပြုပြီးတော့မြို့နဲ့ကိုမဟောဘဲနဲ့စကားနဲ့ကိုရောက်သွားပါနော်အဲ့တော့ကဲဒါဆိုလို့ရှိရင်နောက်တစ်ခုသွားအောင်ပါနော်အဲ့တော့ဧကတိဘောဆိုတဲ့အဓိပ္ပာယ်ကိုတော့ပြောပြီးမို့လားနှစ်ပုတ်ရှိတဲ့အတွက်ကြောင့်ဒီနှစ်ပုတ်အနဲ့အများကြီးဖြစ်တော့လဲပဲသမတ်ဖြစ်သွားတဲ့အခါမှာတခုဒီအနဲ့ဖြစ်ခြင်းကိုပဲဧကတိဘောဖြစ်တယ်လို့အစဟိုမာတို့ကပထမဟိုတပိုင်းကနောက်ဆုံးမှပြောခဲ့ပြီနော်ကျေးဇူးပါဆရာအဲ့တော့ဒါဆိုလို့ရှိရင်ကမန္တရီရဲ့ဧကတိဘောဖြစ်ပေါ်သွားအောင်မဟာပုရိသောဟူသောကမန္တရီသမတ်နိုင်တဲ့မဟန္တသတ္တာသည်မြန်သောကိုယ်ကိုအကြောင်းပေါ်တာနမိတ်ပြု၍ယောက်ျားတရကိုအဲ့တော့မဟာအယကလည်းအမြင့်တဲ့ဂုံကိုအကြောင်းပြုပြီးတော့ယောက်ျားကိုရတယ်။နောက်တစ်ခါပုရိသသဒ္ဓါတိလည်းယောက်ျားတို့တယောက်တည်းတယောက်နဲ့တူသောချင်းအောင်စွာသောဇတ်ကိုအကြောင်းပေါ်နာပြု၍ယောက်ျားတရက်ကိုအဲ့တော့မဟာကြတော့ဂုံကိုအကြောင်းပြုပြီးတော့နောက်ဆုံးအရောက်ောက်တယ်ဆိုလို့ရှိရင်ယောက်ျားတရက်ကိုပဲရတယ်။ပုရိသကကြတော့ဇတ်ကိုအကြောင်းပြုပြီးတော့ယောက်ျားတရက်ကိုပဲရတယ်ပေါ့နော်။အဲ့တော့ဇတ်ကိုအကြောင်းပေါ်တာနိမိတ်ပြု၍ယောက်ျားတရက်ကိုဟောသည့်ဖြစ်၍ယောက်ျားတရဒီဟူသောတခုဒီသောအနေရှိခြင်းကြောင့်လေအဲ့တော့မဟာပုရိသောဟာသမတ်ဖြစ်သွားတဲ့အခါမှာဆိုလို့ရှိရင်ယောက်ျားတရဒီဟူသောတခုတဲ့အနေရှိတဲ့အတွက်ကြောင့်မဟာပုရိသောဟူသောကမ္မတရိသမတ်သည်ဧကတိဘောဖြစ်၏ကဲဓမ္မိုက်တော်ရင်ဆိုလိုက်ပါဦးဓမ္မပါကမ္မတရိသမတ်ဧကတိဘောဖြစ်ကိုမဟာပုရိသောဟူသောကမ္မတရိသမတ်၌မဟန္တတရာသည်ညတော်ကုံကိုအကြောင်းပဝိတ္တနိမိတ်ပြု၍ယောက်ျားဒရတ်ကိုဥရိသတရာတိလေယောက်ျားတို့ဤတယောက်တည်းတယောက်နှင့်တူသောအချင်းရာဟုဆိုအပ်သောဇတ်ကိုအကြောင်းပဝိတ္တနိမိတ်ပြု၍ယောက်ျားဒရတ်ကိုဟောသည့်ဖြစ်၍ယောက်ျားဒရတ်သည်ဟူသောတခုတည်းသောအ내ရှိခြင်းကြောင့်မဟာပုရိသောဟူသောကမ္မဓာရီသမတ်သည်ဧကတိဘောဖြစ်၏ပါဗျာအဲ့တော့သူကတော့ရှင်းတယ်ထင်ပါတယ်ဗောနော်အဲ့တော့မဟာအယယောက်ျားတရတ်ကိုရတယ်ဘယ်နည်းနဲ့ရလဲဆိုလို့ရှိရင်ဂုံကိုအကြောင်းပြုပြီးတော့ယောက်ျားတရတ်ကိုရတယ်ပုရိသအယလည်းယောက်ျားတရတ်ကိုပဲရတယ်ဘယ်နည်းနဲ့ရလဲဆိုလို့ရှိရင်ဇတ်ကိုအကြောင်းပြုပြီးတော့ယောက်ျားတရတ်ကိုရတယ်ဒါဆိုလို့ရှိရင်မဟာပုရိသဆိုတဲ့တမန်ကမန္တရီတမန်ဟာယောက်ျားတရတ်ဆိုတဲ့တခုတည်းသောအ내ကိုပဲရှိတဲ့အတွက်ကြောင့်ဧကတိဘောဖြစ်ပါတယ်လို့ပြောတော့အဲ့တော့ဒါတော့လွယ်ပါတယ်နော်နောက်တစ်ခုသွားအောင်ဒီကုသမဧကတိဘောဖြစ်ပုံနဲ့အဲ့တော့ तू ကတော့တိနဲ့လောကနဲ့ပေါ့နော်အဲ့တော့တိနဲ့လောကနဲ့ပေါင်းထားတယ်ပေါ့တိနဲ့တိမှလည်းအ내တစ်ခုရှိတယ်လောကမှလည်းအ내တစ်ခုရှိတယ်ဒါပေမဲ့သမန်ဖြစ်သွားတဲ့အခါမှာမိမိတို့ရဲ့အ내ကိုမှုတ်တော့ပဲနဲ့အ내တစ်ခုဒီအ내ဖြစ်သွားတယ်ပေါ့နော်ဒါကိုပဲဧကတိဘောလို့ပြောတယ်ဒီလောကံဟူသောဒီကုသမနိုင်တဲ့တိသရာသည်သုံးခုအရဲ့အတွက်သင်္ချာတိဟူသောဂုံကိုအကြောင်းမို့တာနိမိတ်ပြု၍လူတရက်ကိုအဲ့တော့ဒီမှာ
ဒီအာသုံးခုဆိုတဲ့သင်္ချာကိုခေါ်တာပဲပေါ့နော်အဲ့တော့အဲ့ဒီသင်္ချာဒီလဲပဲတကယ်တမ်းကတော့ဒီလောကကိုအထူးပြုနေတာပေါ့နော်လောကကိုအထူးပြုနေတာအဲ့ဒီအတွက်ကြောင့်သူဟာဝိသေသနာပဲပေါ့အဲ့ဒီအတွက်ကြောင့်သင်္ချာဒီဟုသောဂုံလို့ပြောတယ်ဒီနေရာမှာဒါဝိသေသနာပြောတာပဲပေါ့နော်ဂုံဆိုတဲ့နေရာမှာဝိသေသနာလို့ပြောလိုက်ရင်ရတာပေါ့နော်သင်္ချာဒီဟုသောဂုံကိုအကြောင်းပေါ်တာနေမှုပြုပြီးလ
လောကသရာသည်လည်းလူတို့သည်လူတို့၏တယောက်သည်တယောက်နှင့်တူသောအချင်းယောင်ဆိုသောဇက်ကိုအကြောင်းမူတာပြည်ပြီလူဒရတ်ကိုဟောသည်ဖြစ်၍တဲ့အာဟောသည်ဖြစ်ပြီလူဒရတ်ဒီဟုသောတခုဒီသောနရှိခြင်းကြောင့်ဒီလောကံဟုသောဒီဟုသမန်သည်ဧကတိဘောဖြစ်၏ကဲသမိုင်းသမိုင်းတော်နေဆိုလိုက်ဆိုလိုက်ပါဦးဒီမှာပြဒီကုနေဧကတိဘောတိလောကံဝသောဒီကုသမဏ၌တိတရာတိသုံးခုအဟိအတွက်သင်္ချာတိဟုသောဂုံကိုအကြောင်းပောဒာနိမေပြု၏လူဒရတ်ကိုလောကတရာတိလည်းလူတို့၏တယောက်တိတယောက်နှင့်တူသောအချင်းယာဟုဆိုအပ်သောဇက်ကိုအကြောင်းပောဒာနိမေပြု၏လူဒရတ်ကိုဟောသည်ဖြစ်၍လူဒရတ်တိဟုသောတခုတည်းသောအနေရှိခြင်းကြောင့်ဒီလောကံဝသောဒီကုသမတ်တိဧကတိဘောဖြစ်၏ပါဗျာဧကတိဘောဖြစ်၏အဲ့တော့တိက3ခုဒါပေမဲ့ဒီတိုင်းကြည့်တယ်ဆိုလို့ရှိရင်3ခုပဲဒါပေမဲ့အဲ့ဒီ3ခုကဘယ်ကိုထွန်းပြနေရလဲဘယ်ကိုထုပြနေတာလဲဆိုတော့လောကကိုထုပြနေတာပေါ့နော်လောကကိုထုပြနေတဲ့အတွက်ကြောင့်အဲ့တော့တိအယသင်္ချာတယ်မဟုတ်ပဲနဲ့ဘယ်ထိတိုင်အောင်ဖြစ်တယ်ဆိုလို့ရှိရင်လောကအရာဖြစ်တယ်လူဒရတ်ကိုတည်အောင်ရအောင်ကောက်ယူအောင်ပါမော်နော်အဲ့တော့သင်္ချာဒီဟုသောဂုံကိုသင်္ချာဂုံကိုအကြောင်းပြုကြီးပေါ့ဂုံကိုအကြောင်းပြုကြီးပေါ့မဟန္တလိုပဲပေါ့နော်ဟိုဥစဉ်တော့ကမ္မန္တရိဆက်တယ်မို့လားမဟန္တမှလည်းဂုံကိုအကြောင်းပြုပြီးတော့ပုရိသကိုရတယ်ပုရိသကဇက်ကိုအကြောင်းပြုပြီးတော့အာယောက်ျားဒရတ်ကိုရတယ်အဲ့ဒီအတိုင်းပဲဒီမှာလည်းဂုံကိုအကြောင်းပြုပြီးတော့တိဟာဂုံကိုအကြောင်းပြုပြီးတော့လူဒရတ်ကိုရတယ်ဒါပေမဲ့ဒီဂုံကဘာကိုလဲဆိုလို့ရှိရင်သင်္ချာဒီဟုသောဂုံပေါ့အာသုံးခုအရေးအတွက်လို့ပြောတယ်သင်္ချာဒီဟုသောဂုံကိုကမ္မန္တနည်းနဲ့အတူတူပဲဟိုမှာလည်းမဟန္တမြန်တဲ့ဂုံကိုအကြောင်းပို့တာပြု၍ယောက်ျားတရတ်ကိုပုရိသတရာကလည်းအဲယောက်ျားတို့ဤတယောက်တည်းတည်းနဲ့တူသောချင်းရောဆိုတော့ဇက်ကိုဆိုလို့ရှိရင်ဇက်ကိုအကျယ်ဖွင့်လဲဆိုလို့ရှိရင်အဘလူဇက်ကိုဘလူပြောရလဲဆိုတော့တစ်ခုနဲ့တစ်ခုတူတာကိုပဲဇက်လို့ပြောတာပေါ့အဲ့တော့အဲ့ဒီအတွက်ကြောင့်ဟိုမှာတို့ကတော့ပုရိသမလို့ယောက်ျားတို့ဤလို့ပြောဒီမှာတော့လောကကတော့လူကိုပဲဟိုဥတီပြီးတော့ပြောလိုက်တာပေါ့နော်ဥတီပြီးတော့အဲ့ဒီအတွက်ကြောင့်လူဆိုတဲ့ဟာကိုပဲယူလိုက်တယ်ပေါ့နော်လောကသားတော့ဒီနေရာမှာဟိုပြန်လို့ရအောင်လူပဲယူလိုက်တာပေါ့နော်အဲ့တော့လောကသုံးပါဟိုပြောတဲ့အခါမှာဒီလောကံဟူသောနဲ့တိတရာတိသုံးခုရတဲ့သင်္ချာတိဟူသောဂုံကိုအကြောင်းပေါ်နာပြီးပြီလူတရတ်ကိုအဲ့တော့ဂုံကိုအကြောင်းပြုရဲ့လူတရတ်ကိုလောကသားတော့လည်းဇက်ကိုအကြောင်းပြုပြီးတော့လူတရတ်ကိုယူတဲ့ဖြစ်တဲ့အတွက်ကြောင့်တိအရာလည်းလူတရတ်လောကအရာလည်းလူတရတ်ဆိုတော့ဒီလောကံဆိုတဲ့သမတ်ဟာလူဒရတ်တိဟုသောတခုဒီသောနဲ့ရှိတဲ့အတွက်ကြောင့်ဧကတိဘောဖြစ်တယ်ပေါ့အဲ့တော့ဧကတိဘောဖြစ်မှလည်းအတ္တမရဲ့လက္ခဏာဒီဧကတိဘောလို့ပြောတာတခုဒီသောနဲ့ရှိရမယ်လို့ပြောတော့ဒါပြီးဒါအတ္တမရဲ့လက္ခဏာကိုထုတ်ပြတာပဲပေါ့နော်အကဲနောက်တစ်ခုသွားအောင်တပုရိသမန်ရဲ့ဧကတိဘောအဲ့တော့တပုရိမှာဘယ်နှခုရှိတယ်ဆိုလို့ရှိရင်မိအတပုရိကဘယ်နှခုရှိတယ်မိသက်ကတပုရိနဲ့ဗုဒ္ဓတပ်ပေါ်ဗုဒ္ဓမိသက်ကမှာဘယ်နှခုပြလဲဆိုလို့ရှိရင်ကမ္မဒါရီနဲ့ဒီခုနဲ့ဒီခုဗုဒ္ဓမှာတော့တခုပဲမဟုတ်လားအဲ့တော့ကဲအာဗျမနောသူအာဗျမနောထုတ်ပြတယ်ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီတပ်ပုရိဧကတ်တဲ့အာဗျမနောဆိုလို့ရှိရင်အဒီသုံးခုတည်းအားဆိုလို့ရှိရင်ဘာတပ်ပုရိဖြစ်မှာကမ္မဒါရီမိသက်ကတပ်ပုရိတမကမ္မဒါရီမိသက်ကတပ်ပုရိဖြစ်မှာပေါ့ကဲဒီအာဗျမနောဟူသောတပ်ပုရိသမန်နိုင်တဲ့အာဗျမနောဟူသောတပ်ပုရိသမန်နိုင်နာသရာတိတတိသဘောကိုတဲ့အဲ့တော့ဒီမှာနာကတားမြင်တာမဟုတ်ဘူးတူတယ်ဆိုတဲ့သဘောတရားပေါ့နော်နာသရာတိတတိသဘောကိုတူသည်အဖြစ်ပေါ့တတိသတူဘောကအဖြစ်ပေါ့တူသည်အဖြစ်ကိုအကြောင်းပေါ်တာနေမှုဖြစ်၍ပုံနာတူဖြစ်သောလူဒရတ်ကိုအဲ့တော့နာသတာတူတယ်အဲ့တော့နာသရာတူတယ်ဆိုတာဒီ
ပါလန်းဆိုလို့ညပုံနာဓုဖြစ်တဲ့လူတရဂျမနာတရလည်းပုံမှန်တိုင်းဆိုလို့ညပုံနာဟောတယ်ဒါပေမဲ့ဒီနာနဲ့ပြောလိုက်တဲ့အတွက်ကြောင့်နာနဲ့တွဲလိုက်တဲ့အတွက်ကြောင့်ဂျမနာဒီလည်းတတိတဘောကိုအကြောင်းပေါ်နာအကြောင်းပေါ်တာနိမိတ်ပြု၍ပုံနာဓုဖြစ်သောလူတရကိုဟောသည်ဖြစ်၍အဲ့တော့နှစ်ခုစလုံးဟာပုံနာဓုဖြစ်တဲ့လူဒရတ်ဆိုတဲ့အနက်ကိုပဲဟောရတယ်အဲ့ဒီအတွက်ကြောင့်ပုံနာဓုဖြစ်သောလူဒရတ်ဒီဟုသောတခုတည်းသောနှစ်ရှိခြင်းကြောင့်အဗျံမနောဟုသောတပ်ပုရိသမန်သည်ဧကတိဘောဖြစ်၏တဲ့ကဲ။သမိုင်းတော်နေနဲ့ဆွလိုက်ပါအောင်အဗျာအတပ်ပုရိနေဧကတိဘောအဗျံမနောဟုသောတပ်ပုရိသမန်၌နတတာသည်တတိတဘောကိုအကြောင်းဘဝဋ္ဌနိမိတ်ပြု၍ပုံနာတုဖြစ်သောဒူဒရကိုဗျမနတရာတိတဲ့တတိတဘောကိုအကြောင်းပဝိတ္တနိမိတ်ပြု၍ဒူဒရကိုဟောသည်ဖြစ်၍ပုံနာတုဖြစ်သောဒူဒရဒီဟုသောတခုဒီသောအနှံ့ရှိခြင်းကြောင့်အဗျမနောဟုသောတပရိသမတ်တိဧကတိဘောဖြစ်၏ပါဗျာဧကတိဘောဖြစ်၏ဒါဆိုလို့ရှိရင်ဒါကတော့ဟိုနတရာကတားမြင်တာမဟုတ်ပဲနဲ့ဒီတူတယ်ဆိုရက်လက်ကိုပေါ့အတူတဲ့ကိုအကြောင်းပြပြီးတော့ပုံနာနဲ့တူတဲ့လူဒရပေါ့ပုံနာလို့လူလို့ပြောတာပေါ့နော်ပုံနာဓုဖြစ်တော့လူဒရဂျမနတရားလည်းတကယ်ပုံနာအစိတ်ဟောတာမဟုတ်ဘူးဒီနာကြောင့်ဒါပဲနာနဲ့တွဲလိုက်တဲ့အတွက်ကြောင့်သူကပုံနာဓုသတိတာဘောအကြောင်းပြပြီးတော့ပုံနာဓုဖြစ်ပဲလူဒရကိုပဲဟောတယ်အဲ့ဒီအတွက်ကြောင့်နာအရာကလည်းပုံနာဓုလူဒရဂျမနအရာကလည်းပုံနာစိတ်မဟုတ်ပဲねပုံနာတူလူဒရတ်ပေါ့เนาะအဲ့ဒီအတွက်ကြောင့်နှစ်ခုအရာတူတဲ့အတွက်ကြောင့်ဧကတိဘောဖြစ်တယ်ပေါ့အဲ့တော့တိလောကံတိလောကံကြတော့အစတပ်ပုတွေဆိုဧကတိဘောဆိုလို့ရှိရင်ဒါတိလောကံကသုံးခုတည်းကဘာဖြစ်မှာလဲဒီခုမိတ္တကတပ်ပုရိသမဒီခုမိတ္တကတပ်ပုတွေပေါ့เนาะအဲ့တော့တိလောကံဟူသောတပ်ပုရိသမနိုင်တဲ့တိတရာတိသုံးခုရဲ့သင်္ချာသင်္ချာဒီဟူသောကိုကိုအကြောင်းပေါ်တာနိမိတ်ပြု၍လူဒရတ်ကိုလောကတရာတိတဲ့လူတို့ဤတစ်ခုစီတယောက်နဲ့တူသောချင်းရောဆိုရသောဇာတ်ကိုအကြောင်းပေါ်နေတဲ့လူဒရတ်ကိုဟောသည်ဖြစ်၏လူဒရတ်တူသောတစ်ခုတည်းသောနှစ်ရှိချင်းကြောင့်တဲ့အဲ့တော့ तू ကဟိုတကယ်တော့ဒါအစကဒီခုမှပြပြီးသားပဲဒါပေမဲ့တပ်ပုရိမှာသုံးမျိုးရှိတယ်ဆိုတာကိုပြလို့တဲ့အတွက်ကြောင့်ဒီမှာထပ်ပြီးတော့ပြတာပဲရှိတယ်ပေါ့နော်ကဲတောင်းလဲပဲတမန်ကြီးဒေါနှင်းဆူလိုက်ဆူလိုက်ပါဦးအင်မပြဤလောကံဟူသောတပ်ပုရိသမန်၌တိတတသည်သုံးခုအည်အတွက်သင်္ချာတိဟူသောဂုံကိုအကြောင်းပေါ်တာနိမိတ်ပြု၏ဒူဒရကိုလောကတတသည်လေဒူတို့ဤတယောက်သည်တယောက်နှင့်ဟူသောအချင်းအောင်ဆိုအပ်သောဇက်ကိုအကြောင်းပေါ်တာနိမိတ်ပြု၏ဒူဒရတိဟူသောတခုတည်းသောအနှံ့ရှိခြင်းကြောင့်ဤလောကံဟူသောတပ်ပုရိသမန်သည်ဧကတိဘောဖြစ်ပါဗျာဧကတိဘောဖြစ်ဒါဆိုလို့ရှိရင်ဒီတော့ကံရှေ့မှာပါပြီးသားဆိုတော့ထားလိုက်တော့ဗောနော်အဲ့တော့ဘူမိကတော့ကအစကပြောတဲ့တပ်ပုရိ3မျိုးထဲမှာမိသက်က2မျိုးပြီးသွားပြီဆိုတော့ဒါဒီဘာပြလဲဆိုလို့ရှိရင်ဒုက္ခတပ်ပုရိတပ်ပုရိဗောနော်ဘူမိကတော့နိုင်အဲ့တော့ तू ကဘူမိပုံနဲ့ကတပုံဗောနော်ဘူမိရမြေကိုဟောတယ်ကတသွားတယ်လို့ပြောတယ်ဗောနော်အဲ့တော့အဲ့နှစ်ခုကဘလို့ရပြီးတော့ဘလို့တူသွားလဲဆိုတော့ကြည့်ကြည့်အောင်ဗောဘူမိကတော့ဟူသောတပ်ပုရိသမန်၌မြေတရဓိဟုသောဘူမိမြေသို့ဆိုအဲ့တော့ဘူမိလို့သမန်ဘူမိကတော့ဘူမိကတော့ဆိုဘူမိဆိုလို့ရှိရင်အဲ့ဒါကံဖို့ပဲပေါ့မြေသို့ဆိုတော့ဒါဆိုလို့ရှိရင်အဲ့ဒါကမြေတရန်ကကံမကာရကဘူမိရမြေကတော့ကသွားဤဆိုတော့အဲ့ဒီသွားခြင်းကိရိယာသွားခြင်းကကိရိယာပေါ့နော်သွားခြင်းကိရိယာသွားခြင်းကိရိယာအဲ့တော့ကံမကာရကကသာဒေနသွားခြင်းကိရိယာကသာဒေတ္တပသမိပိသမိပစက်တယ်လို့ပဲပေါ့နော်မြုတ်တရတ်နဲ့စကားတရတ်ကိုသမိပိသမိပသံပံစက်တယ်လို့ဒီမှာလည်းပဲသံပံပဲပေါ့ဘလို့သံပံဘလို့ဆက်ဆက်တဲ့သံပံလဲလို့ပြောတယ်ဆိုလို့ရှိရင်အဲ့တော့သာဒေနသာဒေတ္တပသာဒေနသာဒေတ္တပဆိုရင်ကိရိယာကာရကသံပံဆိုတာဥစဉ်တို့ဟိုမှာသံပံမျိုးထဲမှာတွေ့ခဲ့သံပံခမ်းမှာတန်ပံအဲကာကရဲ့တန်ပံခမ်းပါလေသမိပသံသံတန်ပံတို့သမိတန်ပံတို့ဒီအဲ့ဒီမှာအဲ့ဒီတင်ပြထားတာမဟုတ်ဆိုလိုတာက
ไอ้มันไม่รู้แค่กูไอ้นี่มาปะทาด้านเนี่ยหมู่เป็นเนี่ยอ้ายชื่อเด้ลูกโหပြောခဲ့တယ်လေစသည်လို့ပြောခဲ့တယ်အဲ့တော့ဒီမှာအခုအဲ့ဒီထဲကစသည်ထဲကပါတဲ့ဟာလေးပေါ့အဲ့ဘလို့ဆက်တာလဲဆိုတော့အခုဒီမှာပြောပြီဘူမိနဲ့ဂတဟာမဒနသာတိတ္တပဆက်တယ်ဘာလို့ဘူမိဆိုတဲ့ကမ္မကာရကကိုသာဒနလို့ခေါ်တယ်လဲဂတဆိုတဲ့ကိရိယာကိုဘာလို့သာတိတ္တပလို့ခေါ်တယ်လဲဆိုတော့သာဒနဆိုတာကပြီးစိတ်တက်တာကိုသာဒနလို့ပြောပိစေတတ်တာကိုသာဒနာပိစေအတ္တာကိုပါတိတတ်ပါလို့ပြောတယ်အဲ့တော့ကမ္မကာရကကဘာကိုပိစေတတ်လို့သာဒနာဆိုတဲ့အမည်ရတယ်လဲဆိုလို့ရှင်ဂတောဆိုတဲ့ကိရိယာကိုပိစေတတ်တဲ့အတွက်ကြောင့်ဘူမိဆိုတဲ့ကမ္မကာရဟာသာဒနာမြည်ဂတောဆိုတဲ့ကိရိယာပိစေအပ်လို့အဲ့တော့ဘူမိဆိုတဲ့ကမ္မကာရကကပိစေအပ်တဲ့အတွက်ကြောင့်ဂတောကပါတိတတ်ပါဖြစ်သွားတယ်အဲ့တော့အဲ့ဒီလိုမျိုးပါရဏပါရဏပဆိုတဲ့အမည်နဲ့ဆက်တာကိုသံပံရဲ့အမည်ရပါလဲဆိုလို့ရှိရင်ကိရိယာကာရကသံပံမြည်တယ်လို့ပြောအဲ့ဒီသံပံကိုအကြောင်းပြုပြီးတော့ဘူမိသတ္တာသည်ဘူမိကတောဟုသမန်ပြည့်လတ်တော့အစကဆက်ထားတဲ့သန္တနာတရိတပဲဆက်ထားတဲ့ကိရိယာသံပံကိုကိရိယာကာရကသံပံကိုအကြောင်းပြုပြီးတော့ပေါ့နော်ထိုကိရိယာကာရကသံပံအနှက်မြကိုယူရမိမိသည်ဟောအပ်သောမြေတရဓိဟုသောအနှက်ကိုစွန့်၍တဲ့ကတောဟုသောနောက်ဖို့အရာဖြစ်သောသွားတရသောလူဒတ်ဒီဟုသောအ내ကိုဟောသည်ဖြစ်၍သွားတသောလူဒတ်ဒီဟုသောအ내ရှိခြင်းကြောင့်လေအဲ့တော့ဂတောအရတော့ဒါလူဒတ်ဆိုပြောတယ်မလို့ပေါ့နော်အပေါ်အတိုင်းဆိုလို့ရှိရင်တော့နှစ်မျိုးပြောအောင်ပါပေါ့နော်အာအဲ့တော့ဘူမိရာမြေမှုပဲနဲ့အစဆက်ထားတဲ့ဘူမိနဲ့ဂတနဲ့ဆက်ထားတဲ့ကိရိယာကကသံပံကိုအကြောင်းပြုပြီးတော့ဂတအရဖြစ်တဲ့လူဒရတ်ကိုပဲဘူမိကဟောတော့တယ်ဂတအရာကလည်းလူဒရတ်ကိုဟောတော့တယ်ဆိုလို့ရှင်ဘူမိကတော်လို့သမတ်ဖြစ်သွားတဲ့အခါမှာအာသမတ်ဖြစ်သွားတဲ့ဘူမိကတော်လို့သမတ်ဖြစ်သွားတဲ့အခါမှာလူဒရတ်ဒီဟူသောတခုဒီရောအနေရှိအနေရှိရဲ့အတွက်ကြောင့်ဧကတိပေါ်ဖြစ်သွားတယ်ပေါ့အဲတမိုင်းတွင်းမြင်ဆိုလိုက်ပါဦးသမဗျာဘူမိကတော်ဟူသောတပ်ပရိသမတ်ကမြေတရတိဟူသောကမ္မကာရကဤသွားခြင်းကရိယာနှင့်သာဒနာသာတိတ္တပအဖြစ်ဖြင့်ဆက်ခြင်းသည်ကရိယာကာရကတံပံမြည်ဤဘူမိတတာသည်ဘူမိကတော်ဟုသမတ်ပြီးလတ်သောထိုကရိယာကာရကတံပံအနှမြကိုယူ၍မိမိသည်ဟောအပ်သောမြေတရတိဟူသောအနှက်ကိုစွန့်၍ကတော်ဟုသောနောက်ဖို့အရာဖြစ်သောသွားတတ်သောလူတရတိဟူသောအနှစ်ကိုဟောသည်ဖြစ်၍သွားတတ်သောလူဒရတိဟူသောတခုတည်းသောအနှစ်ရှိခြင်းကြောင့်ဘူမိကတော်ဟူသောတပ္ပရိသမတ်သည်ဧကတိဘောဖြစ်ပါဗျာဧကတိဘောဖြစ်အဲ့တော့ဒီဟာနည်းနည်းခက်တဲ့သဘောရှိရအောင်နော်တကယ်တော့ပရမဟုဆိုဘူမိနဲ့ကတကိုသံပံဆက်တယ်ဘာသံပံလဲဆိုလို့ရှိရင်ကိရိယာကာရကသံပံဘလို့နာမည်နဲ့ဆက်တယ်ဆိုလို့ရှိရင်သာဒနာသတိတ္တပနဲ့သမဆက်တယ်။ဥမာရောသမီးပြီးအမိပနဲ့သမဆက်တယ်လို့ဒီမှာတော့သာဒနာသတိတ္တပဆက်ပြီးတော့ကိရိယာကာရကသမန်လို့နာမည်ပေးလိုက်တယ်။အဲ့ဒါသမန်ပေးလိုက်ပြီးတော့အခါမှာဒီမှာဘူမိယပုံမှန်တိုင်းဆိုလို့ရှိရင်မြေကိုရတယ်။ဒါပေမဲ့အဲ့ဒီဆက်လိုက်တဲ့သမန်ကိုအကြောင်းပြုပြီးတော့မြေကိုမရဘဲနဲ့ကတအရာဖြစ်တဲ့သွားတတ်တဲ့လူကိုရပါပါနော်။အဲ့တော့ဒါဆိုလို့ရှိရင်ကတအရာတော့ပြောစရာမလိုတော့ဘူး။အဲ့ပုံမှန်တိုင်းဆိုလို့ရှိရင်တော့နှစ်မျိုးသွားမှာပေါ့နော်အဲ့တော့ဒီမှာတော့ဟွာဖြစ်သွားပေါ့အ내ကိုယူရမိမိသည်ဟွာတော့ဒူဒရာကိုအ내ဆိုကတော့ဟူသောနောက်ဘုရားဖြစ်သောသွားတရသွားတတ်သောလူဒရာတည်သောအ내ကိုဟောသည်ဖြစ်၍ဆိုနှစ်ခုစလုံးကိုသူကပါသွားတဲ့အတွက်ကြောင့်ဘူမိရောကတောကိုဘူမိအရာလဲအပေါ်မှာဆိုလို့ရှိရင်နှစ်ခုခွဲပြလေအမအပေါ်မှာဆိုလို့ရှိရင်မတိတရာတိလူဒရတ်ကိုလောကတရာတိလဲလူဒရတ်ကိုဟောသည်ဖြစ်ပြီဆိုတော့ဒီလိုမျိုးနှစ်ချက်နဲ့သွားသူ့မှာကြတော့အဲ့လိုသွားဟင်မဟုတ်တော့ဘူးပေါ့နော်ဟိုစကားဝါကျကတမျိုးဖြစ်တာဘူမိတတာတိဘူမိတတာတိ
ဘူမိကတော့သမပြည့်လက်တော့ထိုကိတ္တံအနှမြကိုယူ၍မိမိဒီဟောတော့မြေတ္တိကိုသာနဲ့ကိုဆောင်၍ကတော့နောက်ပဲဖြစ်တော့သွားတတ်တာလူတရတိသူတော့အနှက်ကိုဟောသည်ဖြစ်၍ဆိုသူကအကြောင်းပြဘူမိကိုပဲအကြောင်းတစ်ခုတည်းပြတယ်လို့ဖြစ်သွားပါတော့အဖြစ်၍သွားတတ်တော့လူတရတိသူတော့တစ်ခုတည်းသောလက်ရှိချင်းတော့ဘူမိကတော့ဟုတော့တပ်ပုရိသမန်ဒီဧကတိဘောဖြစ်အဲ့တော့သွားတဲ့ဝကြအဟံက600နဲ့ဒီဟာနဲ့နည်းနည်းကွဲနေတယ်ပေါ့နော်အဲ့တော့ကွဲနေတဲ့အတွက်ကြောင့်သူကဝင်နေတဲ့အတွက်ကြောင့်နည်းနည်းထူးတယ်ပေါ့နော်ထူးတယ်ဆိုတော့အဲထူးတဲ့ဟာဆိုလို့ရှိရင်ပို့ပြီးတော့မှတ်ပြီးအောင်လုပ်အောင်ပေါ့ကဲတမိုက်တို့မြင်ဒါလေးဆူလိုက်ပါအောင်တမသူကဟိုနဲ့တူအပြာကြီးဘောနဲ့သွားပုံချင်းတူလားလို့ခင်ဗျာဒါမဲ့အပြာကြီးဘောနဲ့အပြာကြီးဘောကဒီလိုဟုတ်လားလို့ကြည့်လိုက်ဦးတမိုက်သူလည်းအဲ့အနက်ကိုဆော်နာပဲဟိုမှာတန်ပန်ဟိုတန်ပန်တတကန်ဒီမှာလေကရိယာကာရကတန်ပန်ကြီးလို့တကြောင်ဝကြတကြောင်ဆက်ပြီးလိုက်ပြီးတော့မှဟိုတမတ်ပြီးလက်တော့ဆိုပြီးတော့နှစ်ခုအနှစ်ကိုဆွန်ဟိုအနှစ်နောက်ကအနှစ်ကိုယူအဲ့လိုမျိုးလေးသွားတော့စင်သလားလို့ခင်ဗျာဒီကနေ့တော့ငါကရတာခုတွဲမှန်ရင်တော့ညမလားနှစ်ခုတော့သွားတော့တန်ပန်ကိုဆွဲပြူတာချင်းတော့တူတယ်တမတ်ဒီပါလိုက်မယ်နော်ဗျဘူမိကတော်ဟူသောတပ်ပုရိသမန်၌ညီတရတိဟူသောကမ္မကာရကဤသွားခြင်းကရိယာနှင့်အတာဒနာတာဒီတပ်ပအဖြစ်ဖြင့်ဆက်ခြင်းသည်ကရိယာကာရကတံပံမြည်ဤဘူမိတတာသည်ဘူမိကတော်ဟူသမတ်ပြီးလက်သောသူကရိယာကာရကတံပံအနှင်းမြကိုယူ၍မိမိသည်ဟောအပ်သောညီတရတိဟူသောအနက်ကိုစွန့်၍ကတော်ဟူသောနောက်ဖို့အရာဖြစ်သောသွားတတ်သောလူဒရတိဟုသောအ내ကိုဟောသည်ဖြစ်၍သွားတတ်သောလူဒရတိဟုသောတခုတည်းသောအ내ရှိခြင်းကြောင့်ဘူမိကတော်ဟုသောတပ်ပရိသမတ်သည်ဧကတိဘောဖြစ်ပါဗျာဧကတိဘောဖြစ်အဲ့တော့ဓမ္မပြောသလိုအပြိုင်ဘောသမတ်နဲ့တူပါတယ်အဲပထမပိုင်းတန်ပန်ဆက်တယ်ပေါ့နော်ဒုတိယပိုင်းအဲ့တော့ဟိုသမတ်ပြီးလဲတူဒုတိယပိုင်းကဘူမိကမြေကိုဟောတဲ့ဥစ္စာမြေမဟောဘဲနဲ့မြေမဟောပဲနဲ့သွားတတ်တဲ့လူတရကိုဘလို့ရသွားလဲဆိုတာကိုသူဝကြအစီအစဉ်နဲ့ပြတာပေါ့။ဟိုမှာလည်းဒီတိုင်းပဲပေါ့နော်။နာဂရတတကမြို့တရကိုမဟောပဲနဲ့ဘလို့လုပ်ပြီးတော့စကားတရကိုရတယ်ဆိုတာကိုသူတစ်ချက်တည်းနဲ့အကြောင်းပြသွားပါပေါ့နော်။အဲ့တော့ဟိုမှာတော့နာဂရတတရဲ့အကြောင်းပြပြီးတော့အကြောင်းကိုပဲပြတယ်။ဥပအရာကိုထူးထွေမပြောတော့ဒီမှာလည်းပဲဘူမိအရာကိုပဲပြပြီးတော့ကတအရာကိုမပြပဲနဲ့သွားတယ်ပေါ့နော်။အဲ့တော့သူတို့နှစ်ခုကသွားဟန်တူပါအဲ့တော့ဒါဆိုလို့ရှိရင်တပ်ပုရိသမတ်လုံးခုလုံးရဲ့ဧကတိဘောဖြစ်ဖို့ပြည်ပြီပေါ့နော်အဲ့တော့ဒီဘူမိကတော်ကတော့တပ်ပုရိထဲမှာသူကနည်းနည်းလေးထူးတယ်ပေါ့နော်အဲ့တော့ဒီဟာကိုပို့ပြီးတော့ဧကတိဘောကတော့အကုန်လုံးတော့ခက်တာပါပဲခက်တယ်ဆိုပေမဲ့လည်းဟိုတစ်ခုကျက်ပြီးပြီဆိုလို့ရှိရင်သူ့သဘောလေးတွေနဲ့ပွားလို့ရပါတယ်ဝကြသွားဟန်အတူတူပဲဆိုလို့လေနော်ဘုတ်ပြီးပေါ့ဘုဗ္ဗိသမဧကတိဘောဖြစ်ပုံဇိတိန်တရိယောဇိတိန်တရိယောဟာဇိတိန်တရိယောဟာသမဝိဇ္ဇောဘလို့လို့ဒါဟိုဟာဆုံးခဲ့ပြီလားဇိနေဒီအေဒီရောနော်ဒီဆုံးခဲ့ပြီလားဒီနေဒီအိန္ဒိယောလားမသိဘူး။ဆုခဲ့ဆုခဲ့ဘူးလေ။အမဘဘလို့ဆိုတယ်။အဲဒီတော့မမှတ်မိရော။ဒီအောင်နာပဲဇီနာဒီလားဇီနေဒီလားမသိဘူး။အိန္ဒိယောဆိုရင်ဇီတာနီအိန္ဒိယောဇီတာနီအိန္ဒိယာနီဇီတာနီလား။ဇီတာနီအိန္ဒိယာနီဟုတ်။အနီနာဒီလား။ဇီတိန္ဒိယောအောင်နာပဲတတိယဟုတ်တွေ့ပြီတွေ့ပြီအနန္တ190မှာဇိတာနိအိန္ဒိယာနိအနေနသမနေနသောယံဇိတိန်တူယောသမနောပါဗျာသူကအောင်အပ်သောအင်္ဂလိပ်ရှိသောယဟန်ပေါ့နော်အောင်အပ်သောအောင်အပ်သောဆိုတော့အောင်အပ်တာပါလဲဆိုတော့
အောင်အဲ့တော့အင်းဒီရီများဖြစ်တဲ့အတွက်ကြောင့်အင်းဒီရီကနှပုံးလေးဖြစ်တဲ့အတွက်ကြောင့်ဧကရိယာကိုလည်းဇိတာနီလို့လုပ်လိုက်တာ哦အဲ့တော့တကယ်တမ်းဆိုလို့ရှိရင်အဲသူ့ရဲ့ပုံစံကအနေနာတမနေနာပေါ့နော်အမကတ္တာပေါ့ကတ္တာကအနေနာတမနေနာဘာကိုအောင်တာလဲဆိုလို့ရှိရင်အင်းဒီရီနီပေါ့အင်းဒီရီနီအဲ့တော့နောက်ဆုံးကိရိယာကဇိတာနီပေါ့နော်ဇိတာနီဒါဆိုလို့ရှိရင်ဒီမှာကမ္မကာရကကဘာတူလဲဆိုလို့ရှိရင်ကာရကအနေနဲ့ပြောမယ်ဆိုလို့ရှိရင်ကတုကာရကကအနေနာတမနေနာဒီကတုကာရကကမ္မကာရကကဣန္ဒရိယန္တိယကမ္မကာရကပေါ့ကိရိယာကဘာလဲဆိုလို့ရှိရင်ဇိတာနေပဲပေါ့နော်အဲ့တော့ဒါတမန်ဝကြကိုဦးဇင်းတို့ကိကိအာတမန်ဝိဂျိုဝကြကိုအစဉ်တိုင်းကတ္တာကံကိရိယာအနေနဲ့ရေးပြတယ်ဆိုလို့ရှိရင်အနေနာတမနေနာဣန္ဒရိယန္တိဇိတာနေပေါ့အနေနာတမနေနာဤယဟန်ဒီအင်ဒရိယာနိအင်ဒရုကိုဇိတာနိအောင်အပ်ကိုပြီးပေါ့အဲ့အဲ့ဒီအတိုင်းပေါ့နော်အဲ့ဒါကိုကြည်ထားလိုက်ဒါဒီသမန်ဝုဇုပဲဒါဆိုလို့ရှိရင်ကဲသွားအောင်ဇိတိန်တရိယဟူသောဘုဗ္ဗေသမန်၌အင်ဒရိဒီဟူသောကမ္မကာရကဘာလို့အင်ဒရိဒီဟူသောကမ္မကာရကလို့ပြောလဲဆိုလို့ရှိရင်အမှယဟန်ဒီအင်ဒရိတို့ကိုဆိုပြီးတော့အင်ဒရိယာနိဆိုတာအဲ့ဒါအင်ဒရိဒီဟူသောကမ္မကာရကအင်ဒရိယာနိဆိုတော့အဲ့ဒါကမ္မကာရကပဲလေယဟန်ဒီဟူသောကတုကာရကတော့အဲ့တော့အနေနာတမနေနာသီအဲ့အောင်တက်တဲ့အတွက်ကြောင့် तू ကကတုကာရကပေါ့အဲ့အဲ့ဒီအတွက်ကြောင့်အင်းဒီဒီဟူသောကမ္မကာရကယဟန္တရဒီဟူသောကတုကာရကဒုဤအဲ့တော့ဒီနှစ်ခုကသာဒနာဟိုမာတို့ကဘူမိနဂတတို့ရောပါတယ်ဘူမိယာသာဒနာသာဒနာတဒဆိုတဲ့ကိရိယာသာဒနာပါဒီမှာကာရကကကာရကနှစ်ခုဖြစ်သွားတဲ့အတွက်ကြောင့်အင်ဒရေဒီဟုသောကမ္မကာရကယဟန္တရဒီဟုသောကတုကာရကဆိုတာအာဒီမှာအင်ညဘုရဲ့အင်ညဘုပဲပေါ့နော်ပြောရမယ်ဆိုလို့ရှိရင်အင်ညဘုရဖြစ်တဲ့အနေနာတမနေနာကတုကာရကတို့ဤတဲ့ဇိတာနိလို့ပြောတယ်အောင်ချင်းကိရိယာနဲ့ဘယ်လိုဆက်မှာလဲဆိုလို့ရှိရင်သာဒနာသာရိတ္တပဆက်ပြီးတော့ဘာသံမံအမိပေးမှာလဲဆိုကိရိယာကာရကသံမံမိဤကိရိယာကာရကသံမံမိဤအဲ့တော့သူလည်းပဲအစအပြောတဲ့အိုဘူမိကတော့အုတ်စုတိုင်သွားမှာပေါ့နော်တန်ပန်ဆက်ပြတဲ့ဧကတိဘောကြတော့အဲ့ဒီသွားဟန်တိုင်သွားမှာပေါ့ဇိတသတ္တာအိန္ဒရိယသတ္တာတို့တည်တဲ့ဇိတိန္ဒရိယဟုအဇိတကဘာပုံမှန်တိုင်းဆိုလို့ရှိရင်ဇိတကအောင်ချင်းကိရိယာကိုဟောမှာပေါ့အိန္ဒရိယကအိန္ဒရေကိုဟောမှာပေါ့ဒီဇိတိန္ဒရိယမှာပါဝင်တဲ့နှစ်ခုဟာဇိတနဲ့အိန္ဒရိယနဲ့ပါဝင်တယ်ပုံမှန်တိုင်းဒီသရာတွေကဘာဟောမလဲဆိုဇိတကအောင်ချင်းကိုဟောတယ်အင်ဒရိယကအင်ဒရီကိုဟောတယ်သို့သောညာလည်းပဲအခုလိုမျိုးသံပန်ဆက်လိုက်ကိုကြောင်းပြူတော့အဲ့ဒီဆက်တဲ့သံပန်ကိုကြောင်းပြူပြီးတော့သူတို့မူရင်းဟောတယ်အောင်ချင်းအင်ဒရီတို့ကသူမဟောတော့ဘူးဇိတသရာအင်ဒရိယသရာတို့သည်ဇိတိန်ဒရိယဟုသမတ်ပြည့်လက်တော်တဲ့ထိုကိရိယာကာရကသံပန်အနှက်မြကိုယူ၍မိမိသည်ဟောအပ်သောအောင်အပ်သောအင်ဒရီဟုသောအဲ့ဒီနှစ်ခုဟောပေါ့နော်ဇိတနဲ့အင်ဒရီကနှစ်ခုကိုပေါင်းလာတယ်အောင်အပ်သောအင်ဒရီဟုသောအ내ကိုဆွံ့၍အနေနာသမနေနာဟုသောအင်ညဘုတ်သည်ဟောအပ်သောသူကနောက်ပို့မှုတော်ဟုဒီမှာအရကဥစဉ်တော်အင်ညဘုတ်ရဲ့အရာဖြစ်သွားဟုအနေနာသမနေနာဟုသောအင်ညဘုတ်သည်ဟောအပ်သောယဟန္တရဒီဟုသောအ내ကိုဟုသည်ဖြစ်၍ယဟန္တရဒီဟုသောတခုတည်းသောအ내ရှိခြင်းကြောင့်ဇိတိန်တရေဟုသောဘုဗ္ဗေသမန်သည်ဧကတိဘောဖြစ်၏တဲ့ကဲဓမ္မိုက်တော်နှင်းလိုက်ဆိုလိုက်ပါဦးတမပြဘဟုပိဟိနေဧကတိဘောအိန္ဒြိအဇီဝိဟောပါဇိတိန္ဒြိယောဇိတိန္ဒြိယောဟူသောဘဟုပိသမတ်တိအိန္ဒြိဒရတိဟူသောကမ္မကာရကယဟန္ဒရတိဟူသောကတုကာရကတို့ဤအောင်ခြင်းကရိယာနှင့်သာဒနာတာတိတ္တပအဖြစ်ဖြင့်ဆက်ချင်းသည်ကရိယာကာရကသမ္မံမိဤဇိတသတ္တာအိန္ဒြိယသတ္တာတို့သည်ဇီစီတိန်ဒရီယောဟုတမတ်ပြီးလက်သောထိုကရိယာကာရကတံပန်အနှံ့မြကိုယူ၍မိမိသည်ဟောအပ်သောအောင်အပ်သောအိန္ဒြေဟုသောအနှက်ကိုစွန့်၍အနိနတမနိနဟုသောအညဘုတ်သည်ဟောအပ်သောယဟန္ဒရတိဟုသောအနှက်ကိုဟောသည်ဖြစ်၍ယဟန္ဒရတိဟုသောတခုတည်းသောအနှက်ရှိခြင်းကြောင့်စီတိန်ဒရီယောဟုသောဘဟုပိဟိတမတ်သည်ဧကတိဘောဖြစ်၏အဲ့တော့ဒါဆိုလို့ရှိရင်တော့
တဘောပေါင်းလောက်ပါလေနော်အပေါ်ကသွားငန်းကရှေ့ကနှစ်ခုသွားပြီးပြီဆိုတော့ဒီဟာအရလောက်ပါပေါ့ဒီမှာဒီကနည်းနည်းပိုးလွယ်တယ်ဟမ်ဘောဘီရနည်းနည်းပိုးပြီးနားလေလွယ်တယ်ခင်ဗျာဘောဘီရနားလေလွယ်တယ်ဆိုတာသမတ်မှာအများကြီးပြောထားပြီးလေဒီမှာဒီအင်ဂျင်ဘူးရဲ့အနေနဲ့ဒီဥစ္စာတွေကအဲ့တော့ဒါကစာဟိုရှေ့ရှေ့စာနောက်နောက်စာကိုကျေစုပြူတာပါပဲဒီမှာကိုဟိုမှာကစီတင်ထားတဲ့ဥစားအခြေခံရှိတော့ဒါကလည်းလွယ်ပါပေါ့ဦးဇင်းတို့ငငယ်တို့ကကြက်တာကြက်တယ်ဘာမှမသိဘူးဒီအကက်ဒီပေါ်ကြီးထည့်လိုက်တာလို့ပဲအဲ့ဒီရဲ့အဲ့ဒီတို့ကခက်တဲ့ဥစားအခုထိခက်တယ်လို့ပဲထင်နေလို့အဲဒါမဲ့လည်းဟိုစာကဟိုဟာဖြစ်သွားပြီဆိုလို့ရှိရင်တော့သူ့ဟာနဲ့သူသဘောပေါက်သွားပြီဆိုလို့ရှိရင်တော့လွယ်သွားပါတော့အဲ့ဒီလိုကတော့အဲ့ဒီဆောင်းမိုးပဲဖြစ်နေလို့ကတော့အာအကက်ဒီပေါ်ကနားမလည်လိုက်တာသူ့ဟာနဲ့သူဟိုကလေးဆိုတော့လဲသိပြီးတော့မတွေးနိုင်ဘူးပေါ့နော်မတွေးနိုင်တော့ဒီတိုင်းပဲကြက်ဆိုတော့မှန်မှန်ပြီးတော့ကြက်တာပဲရှိတာပေါ့ဟိုအဲ့ဒီမှန်တဲ့ဥစ္စာကဟိုနားလည်သဘောပေါက်ပြီးတော့မှန်တာမျိုးမဖြစ်နိုင်ဘူးပေါ့အဲ့တော့ခက်တယ်လို့ထင်သွားတယ်အကဲတုံသမန့်သွားဟိုကြောင့်ဥစ္စာရောဦးခင်ဗျာသမဏဗျမဏပုံကန်တဲ့သမဏကဘာဟောလဲဆိုလို့ရှိရင်ယဟန်ဟောတယ်ဗျမဏကဘာဟောလဲပုံနာဟောတယ်ပုံနာဒါပေမဲ့ဒီမာသာတမနာလို့ပြောပေမဲ့တကယ်ဝိจุဝေကြအတွင်းမှာတမနာနဲ့တွဲတာဘာရှိတယ်ဆိုလို့ရှင်စလေးရှိတယ်ဗျမနာနဲ့တွဲတာလဲစလေးရှိတယ်အဲ့ဒီစလေးကတမနာနဲ့တွဲတဲ့စကပုံနာကိုခေါ်တယ်အဲ့ဒီအတွေ့အကြောင်းစကြည်သွားတော့လဲပဲတမနာနဲ့တွဲတဲ့စရှိနေတဲ့အတွေ့အကြောင်းစကြည်သွားတော့လဲပဲဒီတမနာလို့ညလုံးဝမြင်ရမှာမဟုတ်ဘူးသူမူရင်းကစတိပါသေးတာဟုတ်သူနဲ့တွေ့တယ်အဲ့ဒီစလေးကပုံနာကိုခေါ်တယ်အဲ့ဒီအတွက်ကြောင့်ဒီသမဏဟာကြည်သွားတဲ့စလေးကိုပါအဓိပ္ပာယ်ပေါ်ပြီးတော့ဒီသမဏတတာကယဟန်ပုံနာဆိုပြီးတော့အ내ကိုခေါ်တယ်ဗျမဏကလည်းဒီလိုပဲသူ့နောက်မှာရှိတဲ့စတတာလေးရှိတယ်အဲ့ဒီစတတာလေးကယဟန်ဆိုတဲ့အ내ကိုခေါ်တာဗျမဏနဲ့တွေ့ရတဲ့စအဲ့ဒီအတွက်ကြောင့် तू ကလည်းပဲဗျမဏတဲ့ပုံနာတယ်မဟုတ်ဘူးစရဲ့အ내လေးကိုပါပေါ်ပြီးတော့ပုံနာယဟန်ဆိုတဲ့အ내ကိုခေါ်တာပေါ့နော်အဲ့တော့ဒါဆိုလို့ရင်အနှစ်ချုပ်လိုက်တယ်ဆိုလို့ရင်သမဏကလည်းယဟန်ပုံနာအ내ခေါ်တယ်ဗျမဏကလည်းယဟန်ပုံနာအ내ခေါ်တယ်ဆိုလို့ရင်နှစ်ခုလုံးအ내တူတယ်ဧကတိဘောဖြစ်သွားတာပေါ့နော်အဲ့တော့ကဲကြည့်ကြည့်အောင်သမဏဗျမဏဟူသောတောင်သမန်၌သမဏသတ္တာသည်ယဟန်တရတိဟူသောမိမိနှင့်ကိုယင်ပြုသက်ဖြင့်ကိုယ်တိုင်ကသမဏသတ္တာယဟန်အ내ကိုခေါ်ပါတယ်လို့ပြောတာစသတ္တာသည်လည်းဟောအပ်သောစသတ္တာသည်ခေါ်အပ်သောပုံနာတရဒီဟုသောသမုတ်စေတပ်ပအ내ကိုလည်းဟောသည်ဖြင့်ဆွဲယူတဲ့အ내လို့ပြောတယ်စသတာဆွဲယူတဲ့ပုံနာတရအ내ကိုလည်းဟောပါတယ်လို့ပြောတယ်ဒါဆိုလို့ရှိရင်သမဏတတာကမိမိကိုယ်တိုင်ဟောတဲ့ယဟန်ဆိုတဲ့အ내စသတာနဲ့ဆွဲခေါ်လိုက်တဲ့ပုံနာဆိုတဲ့အ내သမဏတတာယဟန်ပုံနာဆိုတဲ့အ내ကိုခေါ်တာပေါ့နော်ကဲဒီမှာတစ်ဖြတ်ပြီးသွားဗျမဏတတာဒီလဲကိုယ်တိုင်ဟောတဲ့ပုံနာတရဒီဟုသောမိမိနဲ့ကိုယင်းပြုတဲ့ဖြစ်ဆိုတာကကိုယ်တိုင်ဗျမဏတရာတိုက်ရိုက်ဟောတဲ့ပုံနာတရကိုလည်းဟောတယ်စသတာတိဟောအပ်သောယဟန်တရဒီကုသောသမုစေတပ်ပအ내ကိုလည်းဟောသည်ဖြစ်၍ဆိုတာအစသတာနေဆွတ်ခေါ်လိုက်တဲ့ယဟန်တရကိုလည်းဟောသည်ဖြစ်၍ယဟန်ပုံနာအပေါ်ယဟန်ပုံနာဆိုတဲ့နှစ်ပါးဆိုတဲ့အ내ကိုသမဏတတာဗျမဏတတာဤအ내ဖြစ်ဖြစ်နဲ့တခုတည်းသောအ내ရှိခြင်းကြောင့်သမဏဗျမဏဟုသောဒွန်လမန့်သည်ဧကတိဘောဖြစ်၏အဲ့တော့အစကအသဘောကဒီမှာတော့ဟိုရေးထားတာကတော့သူကတော့ရှင်းသုံးနေတဲ့ရေးထားပါသဘောကတော့တူတူပဲပေါ့နော်အစကပြောလိုက်တဲ့အတိုင်းပေါ့အစကသမဏနဲ့တွဲတဲ့စကပုံနာနဲ့ပါပတ်ခေါ်ပြီးတော့ဟုတ်တယ်ဗျမဏနဲ့တွဲတဲ့စကဟိုယဟန်ဆိုတဲ့အတိုင်းပတ်ခေါ်ပြီးတော့ဟုတ်တယ်အဲ့ဒီအတွက်ကြောင့်သမဏကယဟန်ပုံနာဗျမဏကပုံနာယဟန်ဆိုတော့တူတူပဲဖြစ်သွားပေါ့အဲ့ဒီအတွက်ကြောင့်သမဏတရားလည်းယဟန်ပုံနာဗျမဏတရားလည်းယဟန်ပုံနာဆိုတဲ့ဟောတဲ့အတွက်ကြောင့်အဲ့တော့အ내ဖြစ်ဖြစ်တခုဒီသောအ내ရှိခြင်းကြောင့်သမဏဗေမနာဟုသောဒွန်သမန်ဒီဧကတိဘောဖြစ်အဲ့တော့ဒီနားမှာစာနည်းနည်းလွဲနေတယ်လေလွဲနေတဲ့ဥစ္စာကိုနောက်မှကြည့်အောင်လောလောဆယ်တမိုက်ဒွန်နေဆုလိုက်လမ်းရပြီလားရပါပြီဗျာကဲဆုလိုက်ပါဦးဒွန်သမန်ဧကတိဘောဖြစ်ဖို့တဲ့ကျမဗျာသမဏဗေမနာဟုသောဒွန်သမန်၌သမဏတတာတိယန္တတိဟုသောမိမိအ내ကိုအရင်ပြုသက်ဖြင့်သတ္တာသည်ဩအပ်သောပုံနာတရတိဟုသောသမုတ်စီတပ်ပအ내ကိုလည်းဟော၏
ယမနာတရာသည်လည်းပုံထားတဲ့ဒီဟုသောမိမိအနာကိုအရင်ပြုသည်ဖြင့်စတရာသည်ဟောအပ်သောယန္တရဒီဟုသောသမုတ်စီတပ်ပါအနာကိုလည်းဟောသည်ဖြစ်၍ယံပုံနာနှစ်ပါးစုံဒီဟုသောအနတ်သည်သမဏတ္တာယမနတ္တာဤအနတ်အဖြစ်ဖြင့်တကူလီသောအနတ်ရှိခြင်းကြောင့်သမဏဗမနာဟုသောသွန်သမတ်သည်ဧကတိဘောဖြစ်၏ပါဗျာ။အဲ့တော့ရှေးရောပုစင်ပါဗောဒါမှန်ပါလေ။ရှေးရောပုစင်ပါသမဏတ္တာဤအနတ်ဖြစ်ဖြစ်ဆိုပြီးတော့ဒီလိုပဲပါတယ်တဲ့။ယမနတ္တာဤဆိုတဲ့အဲ့ဒီဒီတခုမပါဘူးတဲ့ကံပြိမှရေးရတာပါနော်ဒါဒီကားတော့အမှန်ပါပဲဒါဆိုလို့ချင်းအဲ့တော့သမဏတ္တာဗျမဏတ္တာရဲ့နှစ်ခုစလုံးရဲ့အနက်ကဉာဏ်ပုံနာနှစ်ပါးစုံသောအနက်ကိုခေါ်တဲ့အတွက်ကြောင့်ဒါဆိုလို့ချင်းတခုတည်းသောအနက်ရှိတဲ့အတွက်ကြောင့်သမဏကလည်းဉာဏ်ပုံနာဗျမဏဉာဏ်ပုံနာဖြစ်တဲ့အတွက်ကြောင့်ဧကတိဘောဖြစ်တယ်ပေါ့အဲ့တော့ဒီဒုံသမတ်ရဲ့ဧကတိဘောကလည်းနားလည်လားမသိဘူးနားလည်ပါနားလည်ပါတယ်ပေါ့နော်အစကားစာသွားတော့နည်းနည်းလေး तू ကရှုံးနေတဲ့သမုတ်စိတ်တပ်ပါလေမိမိကိုအရင်ပြုသဖြင့်ဆိုတာရှေ့သုံးနေဖြစ်နေတဲ့အတွက်ကြောင့်ဝကြနေထားတော့နည်းနည်းလေးရှုံဟန်တော့ရှိတယ်ဒါမှမဟုတ်သဘောကတော့ပေါက်လိုက်မယ်လို့သင်ပါတယ်တမိုင်းတော်ရင်ရနော်တမနားလည်ပါလေဗျအဲ့တော့ဒါဆိုလို့ရှိရင်အတွန်သမန်းကလည်းဒီ तू ကဒီဥစ္စကတွေရတာနည်းနည်းခက်တယ်လို့ယူဆရတယ်ဆိုတော့ဒါလည်းဘူးကြည့်ထားမှာပေါ့နော်နည်းနည်းအာယူဆိုင်ပြီးတော့ तू ကသွားတဲ့ဟာနည်းနည်းလေးရှုပ်ထွေးနေတဲ့ဝကြရှုပ်ထွေးနေတဲ့ပုံစံဖြစ်နေလို့ပေါ့နော်။ရန္တရတိဟူသောမိမိနဲ့ကိုအရင်ပြုတဲ့ဖြစ်စသရာတိဟောရသောပုံနာတရတိဟူသောသမုတ်စေတ္တပအလက်ကိုလည်းဟောသည်။အဲ့ဒါမဲ့ဒီတစ်ဖက်ရတယ်ဆိုလို့ချင်းဒီဗျမနတရနောက်ဖက်ကရသွားပါပြီ။ရှေ့တစ်ဖက်ကလားသွားဟန်ကိုကြည့်လိုက်တယ်ဆိုလို့ချင်းရသွားပြီပေါ့။ရန္တရတိဟူသောမိမိနဲ့ကိုအရင်ပြုတဲ့ဖြစ်ဟိုမှာဆိုပုံနာတရတိဟူသောမိမိနဲ့ကိုအရင်ပြုတဲ့ဖြစ်စသရာတိဟောရသောပုံနာတရတိဟူသောဆိုတဲ့နေရာမှာရန္တရတိဟူသောမိမိနဲ့အလက်ကိုလည်းဟောသည်ဖြစ်၍ဒါပဲပေါ့နော်လွယ်ပါတယ်သူအဲ့တော့ရှေ့ဦးနည်းနည်းဆက်သွားအောင်ပေါ့နော်အာပြာယီဘောသမတ်ခုနှစ်ပါးတဲ့ထိုးချောင်းပါသောသမတ်တို့တွင်တဲ့အဲ့တော့သမတ်၆ပါးပြပြအာပြာယီဘောသမတ်သည်ပထမအာပြာယီဘောသမတ်ဒုတိယအာပြာယီဘောသမတ်တတိယအာပြာယီဘောသမတ်စတုတ္ထိအာပြာယီဘောသမတ်ပစ္စနီအာပြာယီဘောသမတ်တတ္တံတိအာပြာယီဘောသမတ်အဖြစ်ခုနှစ်ပါးပြရှိဒါမထူးပေါ့နော်ထိုးတွင်တဲ့နောက်ပို့၌ပထမဦးအတူပါလေရှေ့ပထမနောက်ပို့မှာတတ္တဝီလောပောလို့ပြောမှာအဲ့ရှေ့မှာတော့တူတူပဲအဲ့ဒီအတွက်ကြောင့်ရှေ့မှာကြည်တဲ့ဟာကသူမပြောတော့ဘူးလေနောက်ပို့၌ပထမဦးပဲကြည်သောအာပြာယဘောသမန်သည်တဲ့ပထမအာပြာယဘောသမန်သည်ပြယုကရေရေဝုဒ္ဒံယထာဝုဒ္ဒံဒီတဲ့သမိုင်းတော်နဲ့ဆိုလိုက်ယထာဝုဒ္ဒံကိုယထာဝုဒ္ဒံကဘာဦးဇင်းတို့ဆိုတယ်လေရေရေဝုဒ္ဒါကရေရေဝုဒ္ဒါကဝိဇုဝေကြဒီယထာဝုဒ္ဒံကအာပြာဘောသမန်ပထမအာပြာဘောသမန်သည်ယထာဝုဒ္ဒံမှာဘာနဲ့ဘာတွဲထားယထာနဲ့ဝုဒ္ဒဘုတွဲထားနော်ယနဲ့ဝုဒ္ဒနဲ့တွဲထားတယ်လို့ဖြစ်လို့မရအောင်နော်ယထာရဲ့ကိုစားနေတဲ့ပြည်လို့ဆိုတာလေပြမပြဤယထာဝုဒ္ဒံဟောသမတ်သည်တဲ့ဝုဒ္ဒဟူသောနောက်ပုံနိုင်တဲ့ပထမဥပ္ပခြေသောကြောင့်တဲ့ပထမအပြေဘောသမတ်မြည်တဲ့ဒါရှင်းပါတယ်အပြေဘောသမတ်တွေကဲတမိုင်းတွင်းနဲ့ဆိုလိုက်ပါဦးဒီကနေပြီးတော့ဆိုပြမပြအာပြာယီဘောခုနှစ်ပါးထို၆ပါးတော့တမန်တို့တွင်အာပြာယီဘောတမအပြာယီဘောတမတ်တီနော်ဗျာအာပြာယီဘောတမတ်တီလေဒီမှာတမတ်ပြီးတော့နှစ်ချောင်းရင်ဒီမှာဗျာဟောဒီပြီးတော့စာအောင်မှာစာလုံးမှမှန်နေတပပြန်ဖတ်မယ်ဗျာအာအပြာယီဘောခုနှစ်ပါးထို၆ပါးတော့တမတ်တို့တွင်အပြာယီဘောတမတ်တီပထမအပြာယီဘောတမတ်ဒုတိယအပြာယီဘောတမတ်တတိယအပြာယီဘောတမတ်စရုပ်တီအပြာယီဘောတမတ်ပြင်ဆင်မီအပြာယီဘောတမတ်တတ္တမီအပြာယီဘောတမတ်အားဖြင့်ခုနှစ်ပါးအပြာရှိ၏ထို့တွင်ပထမအပြာယီဘောတမတ်နောက်ပုံ၌ပထမဝိဘက်ကြည်သောအပြာယီဘောတမတ်သည်ပထမအပြာယီဘောတမတ်မြည်ဤပြာယုတ်ကရေရေဝုဒ္ဓယထာဝုဒ္ဓံသည်ဤယထာဝုဒ္ဓံဟူသောတမတ်သည်ဟုတ်ထံဟူသောနောက်ပုံ၌ပထမဝိဘက်ကြည်သောကြောင့်ပထမအပြာယီဘောတမတ်မြည်ဤအဲ့တော့ဒီမှာထုထွေပါမရှိဘူးနော်နောက်ပုံ၌ဒုတိယဥပ္ပခြေသောတမန်သည်ဒုတိယအပြာယဘောတမန်မြည်ဤတဲ့ပြယုကစိတ်တမတိကိစ္စပောတန်တိယ
ေဒံမာတိအဓိစိတ်ခံတိအဲ့တော့ဒါကဒီဟာမှားနေပေါ့စိတ်တိလို့ဖြစ်နေစိတ်တန်ဟူသောနောက်ပုံနိုင်လို့ဖြစ်မှာပေါ့နော်ဤစိတ်တန်ပြန်တပြီးတော့ထဲမှာမှန်တယ်ဤစိတ်တန်ဟူပါလို့အမှားလည်းမှာစိတ်တိဖြစ်တယ်ဟုတ်အစိအဲ့ဒါစိတ်တန်ဖြစ်လို့မြောက်စိတ်တန်စိတ်တန်ပေါ့နော်စိတ်တန်ပေါ့နော်ဒီမှာစိတ်တိရမှားနေစိတ်တန်စိတ်တန်ဟူသောနောက်ပုံနိုင်ဒုတိယဘုပ္ပအဲ့တော့စိတ်ကိုဆိုပြီးတော့ဦးဇင်းတို့ပြရအောင်စိတ်ကိုဆွဲပြူရေးဆိုတော့ဒါရှိဒီဝိဇ္ဇုဆိုတဲ့အခါမှာရှိပုဆိုပေမဲ့ဒီမှာအဓိပုစိတ်တပုဒီသမတ်ပုကိုပဲကြည့်ရမှာဒီဝိဇ္ဇုပဲကြောက်သွားဝိဇ္ဇုထဲဟာဘယ်ရရှိဘယ်ရနောက်ဆိုတာသွားခွက်လို့မြောက်ဒီသမတ်ပုမှာပဲဘယ်ရရှိဘယ်ရအဓိရှိစိတ်တနောက်ပုပေါ့အဲ့တော့စိတ်တဆိုတဲ့စိတ်တန်ဆိုတဲ့နောက်ပုံမှာဒုတိယဘုပ္ပကျင်တဲ့အတွက်ကြောင့်ဒုတိယအပြည့်ဘောသမတ်ကြီးရပါတော့။ကဲအဲတမိုက်တော်မြေဆိုလိုက်ပါဦးဒုတိယအပြည့်ဘောသမတ်။နောက်ပုံဒုတိယအပြည့်ဘောသမတ်နောက်ပုံ၌ဒုတိယဝိပ္ပကျေသောသမတ်သည်ဒုတိယအပြည့်ဘောသမတ်မြည်ပြယုတ်ကစိတ်တမတိကိစ္စပဝတ္တန်တိတေဓမ္မာတိအတိစိတ်တန်တိဤပြယုတ်သည်စိတ်တန်ဟူသောနောက်ပုံ၌ဒုတိယဝိပ္ပကျေသောကြောင့်ဒုတိယအပြည့်ဘောတမန်မြည်ပါဗျာ။ဘုရားဘောတမန်မြည်။အဲ့တော့တတိယအပြည့်ဘောတမန်နောက်ပုံ၌တတိယဝိပ္ပကျေသောတမန်သည်တတိယအပြည့်ဘောတမန်မြည်ပြယုတ်ကကောကိလေနကောကိလေနအဝကုတ်ထံဝဏ္ဏအဝကောလိကောကိလံကောကိလေနအဝကုတ်ထံဝဏ္ဏအဝါကောကိလန်ဒီအဲ့တော့သူဒါကြတော့ဝိဇ္ဇုအနဲ့မသိပါဆိုတော့တခါတည်းထပ်ပေးတာပေါ့နော်ကောကိလေနအိုးဩသည်အဝါကုတ်ထံဆက်ဆုအပ်သောဝဏ္ဏတော်ဒီအဝါကောကိလန်အိုးဩသည်ဆက်ဆုအပ်သောတော်တဲ့အဲ့တော့ဒီမှာအဝါကောကိလန်ပေါ့နော်အဝါကောကိလန်မှာအဝါပုံနဲ့ကောကိလပုံကောကိလဆိုတဲ့နောက်ပုံမှာကောကိလေနဆိုတဲ့တတိယဥပ္ပတ်ခြေတဲ့အတွက်ကြောင့်တတိယအပြည့်ဘောသမန်ပေါ့နော်။ကဲတမိုက်တော်ရင်ဆိုလိုက်ပါဦး။တတိယအပြည့်ဘောသမန်။တတိယအပြည့်ဘောသမန်နောက်ပုံ၌တတိယဝိပ္ပကျေသောသမတ်သည်တတိယအပြည့်ဘောသမန်မည်ပြယုတ်ကကောကိလေနအဝါကုတ်ထံဝဏ္ဏအဝါကောကိလံသည်ကောကိလေနဩဩသည်အဝါကုတ်ထံဆက်ဆုပ်အပ်သောဝဏ္ဏတော်သည်အဝကောကိလံဩဩတိဆက်ဆုပ်အပ်သောတောဤပြယုတ်တိကောကိလဟုသောနောက်ပုံ၌တတိယဝိပ္ပကျေသောကြောင့်တတိယအပြည့်ဘောတမန်မြည်ပါဗျာတတိယအပြည့်ဘောတမန်မြည်အဲ့တော့တကယ်လို့သာတတိယအပြည့်ဘောတမန်ကိုရေးခဲ့ပါဆိုပုစစ်ကျမ်းလာအတိုင်းလို့ပြောတဲ့အတွက်ကြောင့်ဒီဟာပါတဲ့အ내ပါရေးရမှာပေါ့နော်ဟိုတခြားပုမှာမပါဘူးလေအဲတခြားပုတွေမှာအ내ပေးမပြဘူးသူကအ내ခဲ့လို့မဟုတ်လို့သူကကစီမာလည်းထူးထွေမပါတဲ့အတွက်ကြောင့် तू ကဒီမှာပြထားပါတော့เนาะပေးတာအဲ့တော့အဲ့လိုပေးထားရဆိုလို့ချင်း तू ကပုစကကဒါဒီဟာလေးပဲ तू ကလူချင်းပြီးတော့ပုစစ်ကျမ်းလာအတိုင်းလို့ပြောတယ်ဆိုလို့ချင်းဒါကိုခြံခဲ့လို့မရဘူးပြယုတ်ကကောကိလေလာအဝကုတ်တံဝဏ္ဏအဝကောကိလန်ဒီဤနိုင်ကောကိလဟုသောဤတတိယပြောသမတ်ဒီကောကိလဟုသောနောင်ပုံ၌တတိယဘက်ခြေသောကြောင့်ဆိုရင်အဲ့လိုလောက်နေမရဘူးပေါ့နော်အ내ပါပေးရမှာပုစစ်ကျမ်းလာအတိုင်းလို့ပြောတဲ့အတွက်ကြောင့်အဲ့တော့ကဲစတုတိအပြည့်ပေါ်သမတ်သွားအောင်နောက်ပုံနဲ့သတို့ဘာကျေသောအပြဘောသမန်တီသတို့တီအပြဘောသမန်မြေပြယုတ်ကကမန့်တာအနုရူပံယထကံမန်တီအဲ့တော့ယထာပုံနဲ့ကမပုံအဲ့တော့ကမဆိုတဲ့နောက်ပုံမှာဟိုမှာသတို့တီကျင်းနေတဲ့အတွက်ကြောင့်ဤသည်ကမဟူသောနောက်ပုံ၌အာသတို့တီဝိဘက်ကျေသောကြောင့်သတို့တီအပြဘောသမန်မြေပေါ့ဤယထကံမန်ဟူသောသမန်တီပေါ့ဤယထကံမန်ဟူသောအပြဘောသမန်တီပေါ့အဲ့ဒါကိုပဲဤသည်လို့ဟိုကလုတ်တာပေါ့နော်အတူကလုတ်တာကဲတမိုက်တော်နေစုလိုက်ခင်ဗျာလိုက်ရပြီလားရပါပြီခင်ဗျာကဲစုလိုက်ပါဦးတမိုက်ဝင်လိုက်ထွက်လိုက်တွေ့ဒီမှာတပည့်တတိယဆိုရမှာလားဗျာမှုမှုမှုစတုတ္ထီစတုတ္ထီရောက်ပြီဒီမှာတင်ပါဗျာစတုတ္ထီအပြာယီဘောတမန်နောက်ပုံနိုင်စတုတ္ထီဝိပ္ပကျေသောတမတိစတုတ္ထီအပြာယီဘောတမန်မြည်ပြယုတ်ကကမ္မတာနောဗျာကမ္မတာအနုရူပိယထကံမဤဒီကမ္မဝုသောနောပုံ၌သုတ်တိဝိဖက်ခြေသောကြောင့်သုတ်တိအပြာယိဘောတမန်မိဟိအဲ့တော့ကမ္မတာအစဉ်အနုရူပံ
Anurupan, leyo apa no? Leyo didi apa? Ada leyo didi. Betul kan mas? Sendai kerja. Kalau ada mac, keman satu di mana dia apa no? Satu di mana? Keman dah sen apa? Anurupan, leyo didi apa? Kalau nampun ada pesan juga cerita teman dia. Pesan dia apa jadi apa? Teman dia dia juga. Warna do nikah dah, nikah nanti. Kalau nikah nama ni bo. Wana bu, erah wana sudah nampu ma, dah, do sudah. Pesemi, pesemi ubah ni metawari, kalau ubah di sini ayo net, pesemi ubah ni metawari. Eri ada jangan dah suruh cie, di wana do ma, pesemi ubah ni sih dia, do bisu cie dia ada jangan. Nampu ni pesemi ubah cie do jangan, pesemi abjad bodhama ni dia. Kek, sama do ni sudah, sulai bau pesemi abjad bodhama be. Cuma dia. Pesami ada ibu sama, nampu mungkin pesami baca jauh sama di pesami ada ibu tanpa ni, ayo kawan atau nikmatkan ini pada di ibu mana udah nampu na pesami baca jauh sama pesami ada ibu sama ni baca. Pesami ada ibu sama ni. Nampu na satu ibu baca jauh sama di satu ada ibu sama ni biaya juga nak kerana ada ibu bodi di kata ini. Ubah negara ni, kesi dah sura puna. Negara nada mibah, ubah negara ni lo di dunia mohon eh, kesi mah biar ada, wujud ada puna. Negara nada mibah, boleh dikatai di ubah negara. Kalau dah guna muna yubi lo, kesi mah biar eh, wujud wajarai, maybe solusinya. Kesi mah si dah tahu eh, sih puna. Dah bila le, dah tu seharia, dah di wujud semua bu, wujud bu, biar lo ini lah, si dah lo biar bima. Tapi lo kesi mah bahan ini deh, wujud ini solusinya, oh. Ari dia dah bersuara. Di awal jenis suara kama, jenis suara yang mula ubah negara. Negara dalam ibu bapa ubah negara yang suara ok. Kalau elu bawa mesuara, kesi mah daya si dia halu ini cie. Daya biar ada dah bersuara. Kalau negara dalam ibu bapa boleh dikata ini ubah negara ini. Kalau ubah bu negara bu bu. Kalau negara naga nabu. Kalau negara suara nabu mah dah satu ibu bapa ini ada jauh satu abu ibu bapa mandi. Tamae dona la sulai bau. Tamae apa? Sati apa ibu tama? Nampu nai sati wibeti do tama di sati apa ibu tama ni? Piyau kan negara dah demi bebo wita di kita ini ubah negara di ini negara hudo nampu nai sati wibeti do cang sati apa ibu tama ni apa? Nampu nai tadi wibeti do. Tamadi, tadami, abjad bodhami, jayuga, kumari itu, di kesa, boleh dikatakan itu, di kumari di, atau di bu kumari bu, kumari sudah bu ma, kumari dulu, ama tadami baca ini ada jang, ini kumari sudah nampu naik, tadami baca, cido jang le, tadami abjad bodhami ini, kaya tamai dona le sulai bau, apa? Tadami apa ibu tama, nampu nai tadami wibat jido tama di tadami apa ibu tama ni. Jayoga kumari tu adi kesa bawedati kata iti adi kumari di. Iti kumari hudo nampu nai tadami wibat jido cha tadami apa ibu tama ni apa? Ada, di mana? Kumari itu dia, kumari ni, kumari ni tu disini. Biar main malu. Iya, kumari itu dia macam, bobi mah kumari ni. Eh, di mana? Di muiingu ber, muiingu ber, siapa ni? Kumari itu. Kumari itu, iru ber. Siapa tu? Saudara Cilang. Kenti ada kumari juga, ya. Kumari juga, ya. Sama itu tahu mana kumari itu. Kumari juga, ya. Sedang macam lo, sedang macam lo, sedang macam tu, sedang lo. Sedang hutan apa? Negara jalan. Negara lo jalan ni. Negara lupa. Tua amilwe. Dengan solusi, di mana negara jalan solusi, ada rumah le sejuta siapa? Di mana jalan solusi? Warna.
မဒါတွေကမှန်တယ်ပေါ့ဝိဘက်ကိုဖြောက်ထားတဲ့ဥစ္စာနဲ့ကော်ကီလာမှန်တယ်ပေါ့ဒီမှာနဲ့တကယ်တော့ဒီမှာစိတ်တဆိုလို့ရှိရင်တော့ကြိုက်ပါတယ်တမစိတ်တအဲ့ဒီမှာစိတ်တတစ်ခုစိတ်တဆိုလို့ရှိရင်အကုန်လုံးကြိုက်နေတော့မှာနော်အဝုဒ္ဒံဆိုတော့ဝိဘက်ဖြောက်ထားတယ်ဟောဝုဒ္ဒံမှာလေဟောလေဝုဒ္ဒံပဲမဟုတ်ဝုဒ္ဒံဝုဒ္ဒံပဲဟုတ်လားဝုဒ္ဒံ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 ယထာဝုဒ္ဒံဟူသောတမတ်ဒီဝုဒ္ဒံလားအမအေးနောက်ပိုင်းကျတော့ဒါကိုမရေးတော့ဘူးလေဤယထာဝုဒ္ဒံဟူသောသမတ်တိကို EVEV လို့ပဲဒီမှာပြပြီးရတဲ့အတွက်ကြောင့် तू က EVEV နဲ့ပဲရေးသွားတော့ပါလေဒီမှာလေဒီမှာအချက်တစ်ခုရေးပြလိုက်တယ်လေဤယထာဝုဒ္ဒံဟူသောသမတ်တိအဲ့တော့အဲ့ဒါကိုပဲဒီမှာ EV ဆိုလို့ရှိရင်ဤအတိစိတ်တံဟူသောသမတ်တိစိတ်တဟူသောနောက်ပုံနိုင်လို့ဒီလိုဖြစ်မှာပေါ့နော်အဲ့တော့ဒီမှာစိတ်တံဟူသောနောက်ပုံနိုင်လို့ဆိုဖြစ်နေအဲ့တော့လေဦးဇင်းအဲ့နှစ်ခုကဘယ်ဟာကြီးလိုက်ရင်ပုံကြီးအဲ့ဒါမဲ့ဝုဒ္ဒံတော့အမ်ဆောင်းနော်လုံးကြည့်လိုက်မှာလုံးမျိုးထွက်လာပြီတော်ပြီရှိတဲ့အတိုင်းပဲမှတ်ပါရအောင်ဆရာနေတော့တပြည့်တော့69အကြီးကြီးလေဆိုလို့ရှိရင်ပို့ပြီးတော့ညှိနေတဲ့ခေါင်းတော့သွားလိမ့်မယ်အဲ့တော့သူစိတ်တန်တယ်လဲစိတ်တန်ပဲလှုပ်လိုက်တော့အဲ့တော့အဲ့ဒါကိုဒီနေရာမှာစိတ်တိကိုတော့စိတ်တန်လို့ပြင်လိုက်ပေါ့နော်ဒီကုမာရီကိုလည်းပဲကုမာရီလို့ပဲသူ့မှာကုတမိုင်းတော့မှာလည်းကုမာရီပဲရှိရမလားကုမာရီပဲထားကုမာရီမပြင်နဲ့ပေါ့အဲစားမှုတစ်ခုမှာကုမာရီလို့လှုပ်တာအဲ तू ကမှန်လားတော့မှန်တယ်ဒါပေမဲ့မှန်တာကိုသွားမပြင်နဲ့ပေါ့သူ့မှာရှိတဲ့အတိုင်းပဲဥစဉ်လို့ထားလိုက်အောင်ပေါ့နော်ကုမာရီကူတော့နောက်ပို့နိုင်လို့ဒီလိုပဲလို့ပေါ့နော်အဲ့တော့ဘာအကြောင်းပြရင်တော့ဒီမှာအဒီကုမာရီလိုပဲဖြစ်နေတယ်ကုမာရီလိုပဲအဲအဲ့ဒီကအဒီကုမာရီမှာအဒီကုမာရီလိုဒီလိုယူဆပြီးတော့ကုမာရီလိုတော့နောက်ပုံနိုင်လို့ဒီလိုပဲယူဆလိုက်ပေါ့နော်အဲ့တော့ကိုကတမှုနဲ့ရေးချင်တယ်ဆိုလို့ရှိရင်လေဝိပတ်ဖြောက်ပြီးတော့အကုန်လုံးရေးရပါတယ်ဘုဒ္ဓဟူသောနောက်ပုံနိုင်စေတဟူသောနောက်ပုံနိုင်နဂရဟူသောနောက်ပုံနိုင်ကမဟူသောနောက်ပုံနိုင်ကုမာရီဟူသောနောက်ပုံနိုင်ဝိပတ်ဖြောက်ထားတဲ့ပုံစံနဲ့ရေးရင်လည်းရတယ်ဒီလောက်ကတော့အမားတော့ဟိုအမျိုးမဖြစ်ဘူးပေါ့နော်အဲ့တော့ဒါဟိုမလန့်စင်ရသေးတယ်ဆိုတော့သူဟာလည်းသူရှိနေမယ်။ဥပမာနောက်တစ်ခုသွားကြည့်လိုက်တော့ဝုဒ္ဒံမှုပဲနဲ့ဝုဒ္ဒံဖြစ်အဲ့အဲ့ဒီအတွက်တော့ယောဂုလိမယ်ပေါ့နော်။အဲ့တော့အရှိတိုင်ပဲဦးဇင်းတို့ဒီမှာနန္ဒပါပါတားကြီးဟိုဟာဖြစ်နေတဲ့ဥစ္စာသား။ဥပမာစိတ်တိမျိုးဖြစ်နေတဲ့ဟာမျိုးတော့ပဲပြင်အောင်အမှန်ဟိုဟာပြရမှာပေါ့နော်။အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီနေ့တော့ဒီကဲတမိုက်တော်နေတယ်ဒီသတ္တမီဆိုပြီးတာဆိုပြီးပြီဗျာပြန်ပူတော့အောင်ပါဗျာအဲဒီဟာလေးပြန်ဆိုလိုက်ပါဦးတမဗျာတတ္တမီအပြာဤဘောတမနောက်ပုံနိုင်တတ္တမီအပြာတတ္တမီဝိဘက်ကြည်သောတမတိတတ္တမီအပြာဤဘောတမမီဤပြာယုတ်ကကုမာရီတုအတိကိစ္စပဝိတတိကထာဤတိအတိကုမာရီတိဤဒီကုမာရီဟူသောနောက်ပုံနိုင်တတ္တမီဝိဘက်ကြည်သောကြောင့်တတ္တမီအပြာဤဘောတမမီပါဗျာအဲ့အဲ့ဒီ ED ကိုလည်းဟိုဟာလေးတော့မြန်တဲ့အစာမွေးဘက်မှာကြာလို့ရှိရင်တော့ဟိုပထမဆုံးအတိုင်း ED အဒီကုမာရီဟူသောသမန်သည်အဲ့လိုမျိုးလေးတော့ရေးပေါ့နော် ED ဒီမှာမဟုတ်ဘူးအနည်းရောလည်းအဲ့လိုပဲပေါ့သူကပထမမှာပေါ်ထားပြီးဒုတိယမှာအချင်းချုပ်ထားဆိုရယ်အစာမွေးဖြည့်တဲ့အချိန်ကြာလို့ရှိရင်တော့အကျယ်လေးတော့ရေးပေါ့နော်ဟိုဒါအကျန်းပြုတဲ့အချိန်ကကျန်းလေးမှာဆိုတဲ့အတွက်ကြောင့်ဒါအချင်းချုပ်ထားတာကိုအဲ့တော့ကိုကဆိုတဲ့အချိန်ကြာလို့ရှိရင်တော့ပေါ်ဆိုပေးလိုက်ပေါ့နော်ဒီမှာအဲ့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဒီမှာပဲရထားအောင်ပါနော်။နောက်ပြကြမှာဒီကုက္ခု